အလုံးမဲမင်္ဂလာပါရှင် The Black Cat Channel မှာကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့အင်ချွန်ဝင်းထဲမှာနာနာဘဝများအကြောင်းကိုတွေ့ဖြစ်ရမှန်ကိုပြပတင်ဆက်ပေးလိုက်ပါရစေ။အခုဇလန်လေးမစားခင်ကျမတို့ရဲ့ Channel လေးကိုလည်း Subscribe လုပ်ပေးကြပါဦးရှင်။ဖြစ်ခဲ့တာကတော့ပြီးခဲ့တဲ့2019လောက်တုန်းကပေါ့။ကျွန်တော်အမေကခွေးရည်ကြောင်တွေအရန်ချက်တက်ပြီးအိမ်မှာလဲမွေးထားပါတယ်။အဲ့နောက်ပိုင်းအမေကအပြင်ကိုသွားရင်းလိုက်ရင်းနဲ့လမ်းမှာအစာငတ်ပြီးပိန်နေတဲ့ခွေးရည်နဲ့ကားရီဆိုင်ကယ်တွေတိုက်လို့ခြေချိုးလက်ချိုးဒဏ်ရာရနေတဲ့ခွေးရည်ကြောင်တွေကိုတွေ့ပြီးအိမ်ကိုခေါ်ပြန်လာပြီးစေကူကထားတက်ပါတယ်။ဒီလိုနဲ့တဖြည်းဖြည်းများလာပြီးအကောင်40ကျော်50နာအထိရှိလာပါတယ်။အင်ချန်ဝင်းကလည်းကျဲလို့တော်ရည်ရဲ့ပြောရမယ်။ခြံရဲ့လွတ်နေတဲ့နေရာတွေမှာသူတို့နေဖို့အဲရီကိုဆောက်လုပ်ပေးထားပြီးမိုးတွင်းရောက်လို့မိုးကြီးရင်အမေကအနာပြီးချစ်တဲ့မြခွေးအပုံနီးပါးကိုကျွန်တော်တို့နေတဲ့အိမ်ကိုခေါ်ရထားတတ်ပါတယ်။ခြံဝင်းထဲမှာအိမ်က3အိမ်ရှိပြီးနှစ်ထပ်အိမ်မကြီးကတော့အရင်အဖွားရှိစဉ်ကနေပြီးတော့ကျွန်တော်တို့နေတာဆိုတာအိမ်မကြီးရဲ့အနောက်မြောက်တစ်ထပ်အိမ်မှာနေပါတယ်။အရင်မကျင်းမကျဲပေမဲ့ခွေး40ကျော်လုံးကိုအကုန်ခေါ်ထားတော့ဘုရားခန့်နဲ့အိတ်ခန့်နေရာလွယ်ပြီးနေရာလွတ်မကြောင်ဖြစ်တဲ့နေပါတယ်။ငန်းလျှောက်ရင်တက်မနေမြအောင်မနေချိလျှောက်နေရတာပေါ့။အဖေကလည်းခွေးတွေငွေးတာကိုပြစ်မပြောရင်မဲ့အခုလိုလူနေအိမ်ကြီးကိုခေါ်ထားတာတော့မကြိုက်ပါဘူး။ဒါကြောင့်အမေကလည်းအစပိုင်းတော့အချင်းချင်းပြီးနောက်ပိုင်းတော့အချိန်ပြည့်မိုးရွရွမရွရွအတူခေါ်ထားပါတယ်။အဖေလည်းပြောမနိုင်လို့နောက်ဆုံးအမေစိတ်ပင်ကြပြေးလုထားပါတယ်။ကျွန်တော်ကြုံတွေ့ခဲ့ရတာကလေခွေးရည်နဲ့ပတ်သက်ပြီးဖြစ်ခဲ့ရတာပါ။ညရောက်ရင်လေတကောင်ကဆောက်ဟောင်းလိုက်ပြီဆိုရင်ရှိတဲ့မြခွေးအကောင်50လုံးလိုက်ပြီးဟောင်းကြရောအိမ်မှာအတန်တွေကစဉံပေါက်လို့ရိုက်သွားတာပေါ့။အေးပြရတဲ့အချိန်လေးညီမတွက်နိုင်တော့ပါဘူး။ထောင်ကြပြီဆိုရင်လည်းကျွန်တော်တို့တွေထွက်မသားမချင်းတတော်ကြတဲ့အဖြစ်ကိုခောင်းနေဥနေတတ်ကြပါလေ။အဲ့လိုနေ့စဉ်ရက်ဆက်အေးပြက်လာတော့စိတ်ကလည်းမရှိနိုင်တော့ဘူး။ထမမောင်းပဲဒီတိုင်းလွတ်ထားလိုက်ရင်လေကိုရီးယားကိစ္စမရှိပေမဲ့ပတ်ဝန်းကျင်ကိုအားနာရမယ်မဟုတ်လားဗျ။ဒီလိုနဲ့တည့်ရက်ကျတော့ကျွန်တော်အဖေကမန္တလေးကိုအလုပ်ကိစ္စနဲ့ခရီးထွက်သွားပြီးပတ်ဝန်းထဲမှာအတူနေတဲ့အတော်အငယ်ကလည်းအိမ်မှာမရှိဘူး။တအိမ်လုံးမှာအမေနဲ့ကျွန်တော်နှစ်ယောက်တည်းပဲရှိတာပါ။အဲ့ညမှာလေထုံးစံအတိုင်းညစနေရောက်တော့ခွေးတွေစပြီးဟောင်ကြဥကြပါလိရောအဲ့ဒါနဲ့ထမောင်းလိုက်တယ်။ခါတိုင်းရဆိုရင်အလွန်ဆုံးနှစ်ခေါက်လောက်ပါပဲ။အဲ့ညကျမှထမောင်းတာ၄ချိန်မြောက်လာတော့ကျွန်တော်လည်းတင်းလာတာပေါ့။ဘာလို့တွေ့ပြီးအဲ့လောက်ထိခဏခဏဥနေကြရတော့မတိပြီမဲ့၅ချိန်မြောက်ထပ်ပြီးဥလာကြပြန်ရောကျွန်တော်လည်းစိတ်တူနဲ့အဲ့ရထဲကနေမထပဲပစက်ဆော့ပြီးတော့ပြောလိုက်မိပါတယ်။ကဲအင်ဝင်ထဲမှာမိခိုးနေထိုင်ကြတဲ့နန္ဒဘဝများမချစ်မလွတ်များရှိရင်လေဒီဆောင်ဝင်ထဲမှာနေတဲ့အတွက်မင်းတို့လည်းတောင်းဝန်ရှိတယ်။ကူပြီးထမောင်းထထိန်ပေးကြပါဦးဗျာ။ဆိုပြီးစိတ်ပေါက်ပေါက်နဲ့ပြောချလိုက်တာ။အေးအဲ့လိုပြောပြီးတာနဲ့ပဲချက်ချင်းဥဒဏ်တွေကရက်သွားပါရော။ကျွန်တော်လည်းအဲ့ဒီလိုပြောပြီးပြီးချင်းမှပဲခွေးဥဒဏ်တွေရုတ်တရက်တိတ်သွားတော့ထအောင်မိသွားပါလေ။ပိုက်ဆိုင်တာပဲဖြစ်မလားလို့တွေးနေတော့မှပဲခွေးနှစ်ကောင်သုံးကောင်ကထက်ပြီးမရေတရေခေါက်လာပြန်တယ်။အဲ့နောက်ချက်ချင်းပဲအဲ့ခွေးတွေကိုတရရောက်ကရိုက်လိုက်တဲ့အတန်လိုမျိုးတကင်ကင်နဲ့អော်ပြီးတိတ်သွားပြန်တယ်။အဲ့ဒီအတန်ကြီးကတော့ကျွန်တော်ပါဇက်ဆော့လိုက်မိလို့ဖြစ်တာလားတိုက်ဆိုင်သွားတာပဲလားလို့ဇွေဇွားနဲ့ဝီခွဲမင်းကဖြစ်နေစင်မှာကျွန်တော်အခန်းပရင်းမှန်ကိုနှစ်ချက်လာခောက်တဲ့အတန်ကိုကြားလိုက်ရပါတယ်ပရင်းပေါက်ကမန်အကြီးဖြစ်ပြီးတော့ခန်းစည်းကလည်းရှော့ဖို့ဖြုတ်ထားတာကြောင့်အပြင်ကအုတ်တိုင်းကိုအခန်းမီးအလင်းရောင်ကြောင့်ရှင်းရှင်းလင်းလင်းမြင်နေရပါတယ်အဲ့ဒီပရင်းပေါက်ကကျွန်တော်ကရင်ချီကဲ့ရဲ့မှာချစ်နေတော့ခောက်တန်ကြားတာနဲ့ချက်ချင်းမော့ကြည့်လိုက်ပြီးမယ်အုတ်တိုင်းကိုပဲမြင်နေရတယ်ကျွန်တော်လည်းဘာမှမတွေ့ရနဲ့ဘာသာများလဲတာလားလို့စဉ်းစားနေတော့မှပြင်းပေါက်မှန်ကိုသုံးချက်ထပ်ပြီးခောက်တဲ့အတန်ကိုထပ်ကြားလိုက်ရတယ်။မှန်ကိုခောက်တဲ့အတန်ကတော်တော်ကြည်ကြဲကြားလိုက်ရတော့မှနားကြားလို့ရလည်းမဖြစ်နိုင်ဘူး။အဲ့ဒါနဲ့ပြင်းပေါက်မှန်ကိုစိုက်ကြည့်နေတော့မှလူရိပ်လူလူနဲ့အကောင်အထည်မတွေ့ရပဲအရင်နှစ်ခုဆက်တိုက်ဖြစ်သွားတာကိုတွေ့လိုက်ရတော့ကျွန်တော်မှစိတ်ငြိမ်းထလာပြီးခေါင်းနှစ်ပန်းနေကြီးသွားတော့တယ်။တယောက်တည်းဆိုတဲ့အတွေ့အကြုံကြောက်စိတ်ကြီးဆိုးလာတော့ဖျားစားပဲမျက်စိမိပ်ပြီးရွံ့နေလိုက်တယ်။အမေလည်းကြောက်နေမှာဆိုတော့တာနိုးမနေတော့ပဲတောက်ကြောက်နဲ့ဖျားကိုယ်တာအာကိုပြီးအာယုံပြစ်နေလိုက်ပါတယ်။ပြီးတော့ပါဇက်ဆော့ပြောမိတဲ့အတွက်တောင်းပန်ပါတယ်။မနှောက်ရှက်ပဲကိုစင်းရဲ့ကိုပဲနေပါလို့စိတ်ခဲကနေတောင်းပန်လိုက်မှသူတို့တခြားမဖြစ်တော့ပါဘူး။ဒီလိုနဲ့နောက်ရက်ပြီကျတော့လေကျွန်တော်ပါဇက်ဆော့လို့တုံ့ပြန်ခဲ့ရတာကိုမပြောပဲနေလိုက်ပြီမဲ့ကျွန်တော်ကြုံတဲ့ရက်ကစပြီး9ရက်လောက်နေတော့ညနေဆောင်ကြီးအမေကအဖြစ်စီဖုန်းဆက်ပြီးအမြန်ပြန်လာဖို့ပြောနေအောင်စားလိုက်တော့ကျွန်တော်လည်းတခြားနားဆွနေလိုက်တယ်အကြောင်းကအမေကအဖေခရီးထွက်သွားတဲ့နေ့ကလေးကညတိုင်းအိမ်မက်ထဲမှာအရေးမကြီးတစ်ခုကဆောင်းဝင်းထဲကိုဖြုတ်ဝင်လာပြီးတော့အမေကပြေးမဝင်တော့လဲအတန်နဲ့ကြီးဖြင့်អော်၍ရံပြုတ်မဲ့ဟန်နဲ့အစာများတောင်းစားကြောင်း
မေလဲအမေနဲ့ဟင်းကိုထုတ်ပေးတိုင်းမှာပြန်သွားကြောင်းပြီးတော့အဲ့အိမ်မက်ကိုပဲညတိုင်းတပုံစံနဲ့အိမ်မက်မက်လေးကတော့ကြောက်လာပြီးအဖေ့ကိုပြန်လာဖို့ဖုန်းဆက်တာဖြစ်ကြောင်းကိုကြားလိုက်ရတော့ကျွန်တော်ပါးစပ်ဆော့တဲ့ရက်နဲ့အမေကြုံတွေ့ရတဲ့ရက်ကတရက်သေးဖြစ်နေတဲ့အပြင်ကျွန်တော်အဖြစ်ကိုအမေကိုမပြောဘဲထားပြီးမြင်ကျွန်တော်ရဲ့မစင်မချင်လို့ရက်ကကျွန်တော်အတွက်အဲ့ဒီညပဲကြုံတွေ့လိုက်ရပြီးဘာမှထပ်မဖြစ်တော့ပြီးမြင်ကျွန်တော်အမေမှာကျွန်တော်ကြောင့်နေ့တိုင်းအိမ်မက်ဆုံးမက်နေရပြီးကြောက်လန့်နေခဲ့ရပါတယ်ကျွန်တော်အမေကတရေမကြောက်တတ်တဲ့အထင်မှာပါပါတယ်တော်ရုံတန်ရုံလောက်နဲ့ဒီလိုမျိုးအဖေ့စီဖုန်းဆက်ပြီးပြောမှမဟုတ်ပါဘူးအဲ့တော့သူအဖေ့စီဖုန်းဆက်ပြောပြနေတာကအပေါ်ရန်လောက်ပဲဖြစ်မှာပါအမေအိမ်မက်ထဲမှာတော်တော်ဆိုးရတဲ့အခြေအနေမျိုးလားတရေမကြောက်တဲ့အမေကအဖေ့ကိုဖုန်းဆက်ခေါ်ရတဲ့အထိကြောက်စိတ်ဝင်ရတာဖြစ်မှာသိချပါတယ်ဟိုးအရင်ကတည်းကအင်ဆန်ဝင်ထဲမှာနာနာဘဝတွေရှိမှန်းတအိမ်သားလုံးသိပြီးသားပါအခုနောက်ပိုင်းအမေခွေးအကောင်50လုံးကိုအစာကျွေးဖို့အတွက်အမေကဈေးရနေကြက်ဥနဲ့အချားအသားစိမ်း၅စိမ်းနဲ့ကလေးသားတွေကိုသွားဝယ်ရပါတယ်။ဒါတောင်နေ့တိုင်းမရလို့ဝယ်လို့ရတဲ့အချိန်တစ်ခါတည်းတစ်ပတ်စာလုံးကြုံတုံးဝယ်ထားရတာ။စာလာအိတ်တိတ်အပြည့်ရှိပါတယ်။အဲ့ဒါတွေကိုရီခဲတက်တာနဲ့ခဲထားပြီးမှတရက်စာခွဲချက်ပြီးကျွေးရပါတယ်။ကျွေးရင်လေခြံဝင်းထဲမှာကျွေးတာဆိုတော့အဲ့ဒီအသားစိမ်း၅စိမ်းတွေကြောင့်ဖြစ်ပါတယ်။ကျွန်တော်ပါးစပ်ဆော့လိုက်တဲ့နေ့ကစပြီးသူတို့တွေနဲ့အရင်ကထပ်ပို့ပြီးကြုံတွေ့ရတာပုံများလာပါတယ်။ကျွန်တော်ကပဲကန်နေနေလို့လားဒါမှမဟုတ်သူတို့ရှိတာကိုကျွန်တော်ကအတိအမှတ်ပြုတ်လိုက်တယ်လို့ဖြစ်သွားတာပဲလားလို့ပြောတော့အကြောင်းနှမျိုးလုံးကြောင့်လည်းဖြစ်နိုင်ပါတယ်တိလို့အဖြစ်တွေထဲမှာသူဆက်တဲ့အဖြစ်ပြက်တစ်ခုကိုပြောပြပါမယ်တရက်ညနေပိုင်းမောင်စပြိုးချိန်မှာခွေးတမင်ကျွေးတော့ခြံဝင်ထဲကကောင်တွေကိုကျွေးပြီးခြံဝင်အပြင်မှာခွေးအချင်းချင်းနိုင်စားခံရတာကြောင့်အပြင်မှာထွက်နေတဲ့ခွေး၃လေးကောင်ရှိပါတယ်ဒါနဲ့သူတို့ကျွေးဖို့တက်တရာလမ်းဘေးမှာအချင်းချင်းပြီးကျွေးပါတယ်အဲ့ဒီအကောင်တွေအတူဆဆားတဲ့အချိန်အဲ့ထဲကအပိန်ဆုံးတစ်ကောင်အတွက်ဖေးဖို့ပြုတ်ထားတဲ့ချက်အစာအိမ်လုံးတွေကိုတက်တက်ယူလာတာရှိတော့တခြားအကြီးကောင်တွေအစာစားနေတော့ခွေးပိန်လေးပြီးကိုအတလေးလမ်းပစ်ပေးလိုက်တယ်။အဲ့ဒါကိုခွေးကြီးတွေကလည်းလေချက်ချက်ချင်းလှူစားဖို့ခေါင်းလှဲလာတော့ကျွန်တော်ကလည်းအမြင်အဲ့ဒီခွေးရဲ့ခေါင်းကိုလမ်းပြီးလက်နဲ့ကာလိုက်တယ်။အဲ့ဒီအချိန်မှာခွေးပိန်လေးကနေရတော့မရှိသေးပါဘူး။ကျွန်တော်လက်နဲ့လမ်းသားပြပြဆင်းဖြစ်ကြလိုက်တဲ့ချက်အဆိုင်လုံးလေးကမရှိတော့ပါဘူးခွေးပိန်လေးလည်းမစားလိုက်ရဘူးအဲ့ခွေးလေးကအစာလုံးလေးကျသွားတဲ့နေရာကိုလိုက်နှမ်းပြီးရှာနေပါတယ်ခွေးတစ်ကောင်မှမစားလိုက်ရပဲချက်အဆိုင်လုံးလေးကစက္ကန့်ပိုင်းအတွင်းထူးဆန်းစွာပြတ်ဆုံးသွားပါတယ်ဟုတ်ကဲ့ဒီနေ့ကတော့ဒီလောက်ပါပဲနော်နောက်ရက်မှာလည်းအခုလိုဇက်လန်ကောင်းတွေကိုပြောပြတင်ဆက်ပေးအောင်ပါမို့ဆက်ဆက်ဆောင်မြောက်အပိတာကိုမမေ့နိုင်ဘူးနော်အခုဇက်လန်ကိုအဆုံးထိနားဆင်ပေးကြတဲ့သူများအားလုံးစိတ်နှလုံးရှင်းလင်းချမ်းမြေ့ကြပါစေရှင်ကျမတို့အင်ကျေပါ